โอเคอารมณ์แม่งหาบาดีนี้ปิดุชิตองบาดีอ่ะอัปเสจิมาปิดุเมโควิด19เนี่ยမြန်မာစီးပွားရေးစကားဝိုင်းစုနေဝဲစတင်มาဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ဟာဆိုလို့ရှိရင်ဟိုကျွန်တော်တို့ဒီစီးပွားရေးကဏ္ဍမှာအရေးကြီးဆုံးဖြစ်တဲ့စိုက်ပျိုးမှုရေးကဏ္ဍနဲ့ပတ်သက်ပြီးတော့มาအဓိကဆွေးနွေးသွားมาဖြစ်ပါတယ်ဆွေးနွေးဖို့အတွက်ကျွန်တော်တို့မြန်မာပြည်သူ့ရှေ့ဆောင်ပါတီရဲ့ဒုက္ခတာဆောင်မြင့်မောင်ထွန်းရဲ့ကျွန်တော်တို့မြန်မာနိုင်ငံစံစားအတင်းချုပ်အတွင်မူကိုနေလင်းစင်ရဲ့ကျွန်တော်တို့ဒီအစည်းအဝေးခမ်းမာတယ်ကိုရောက်ရှိနေပြီဖြစ်ပါတယ်ဒီမေးခွန်းကိုပဲဆက်ပြီးတော့มาဆောင်နေလင်းစင်ကိုဆက်မေးပါပေါ့เนาะကျွန်တော်တို့ကဟိုခုနဖြည့်သွားတဲ့အချိန်မှာလည်းကျွန်တော်တို့ပါတယ်ဒါစိုက်ပြူရာသီနဲ့ရိတ်သိမ်းတဲ့ရာသီနဲ့ကြားထဲမှာကာလာအင်မတန်မှလည်းတူတောင်းတာတူတောင်းတယ်ဆိုတော့ကျွန်တော်တို့ကဒီနှစ်ပတ်အတွင်းမှာကျွန်တော်တို့ကရိတ်တဲ့အပိုင်းကိုလည်းရိတ်ရတယ်စိုက်တဲ့အပိုင်းကိုလည်းစိုက်ရတယ်ဆိုတော့ဟိုဆောင်နေလင်းစင်တို့ဒီမြန်မာနိုင်ငံစစ်ဘောအတင်းချုပ်အနေနဲ့လုပ်နေတဲ့စီမံကိန်းတွေအကြောင်းလည်းကျွန်တော်တို့ဟိုတည်ထားတာလေးလည်းရှိပါတယ်ကိုယ်တိုင်လည်းစိုက်ပြူရေးနဲ့ပတ်သက်ပြီးတော့မှနေပေါင်းကများစွာလှုပ်လာခဲ့တဲ့အခါကျတော့ဆရာရဲ့အတွေ့အကြုံလေးနဲ့ပတ်သက်ပြီးတော့မှဒီစိုက်ပျိုးရေးကဏ္ဍမှာရေရှည်အတွက်ဆိုလို့ရှိရင်ဘလို့နီးလန့်တဲ့ဒီပြဿနာတွေပေါ့ခုနရေသွေးနဲ့ပတ်သက်တာလို့ဈေးခွက်မတည်ငြိမ်တဲ့ပြဿနာတို့ဖြေရှင်းလို့ရမယ်လို့ဆရာအနေနဲ့မြင်ပါတယ်ခင်ဗျာအဓိကကျတော့ဟိုတကယ်တော့အခုကျွန်တော်ဒီ chronicle လေးပေါ့နော်ဟိုကျွန်တော်ဟိုဒီခက်ခဲကြုံတွေ့နေတာအခုမှမဟုတ်နှစ်တိုင်းလေးကြုံနေဟိုရှိရလေအဓိကကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့ဒီပြဿနာပေါ့နော် supply chain တစ်ခုမှအထူးသဖြင့်စဘာပေါ့နော်စဘာအစံစဘာကဏ္ဍမှာအဓိက supply chain တစ်ချောင်းလုံးမှာပေါ့ဟိုလိုအပ်နေတဲ့ပြဿနာဈေးနှုန်းပြဿနာမဟုတ်ဘူးကျွန်တော်ရီးပြဿနာရီးပြဿနာဆိုတာကျွန်တော်တို့ကဟိုတေကောက်အထွတ်နှုန်းပေါ့တေကောက်အထွတ်နှုန်းမမိုးစဘာဆိုရင်ကျွန်တော်တို့ဟို59တင်းလောက်ပဲရှိ average 60ပေါ့နော်50နဲ့80ကြားဆိုတော့60လောက်ပဲရှိတယ်လူစဘာဆိုရင်80နဲ့90ကြားဆိုတော့80လောက်ရှိတာပေါ့နော်ဆိုတော့မိုးစွားမှာပြန်မြ6ဟိုတင်း60ရွေသွားမှာပြန်မြတင်း80လောက်ပေါ့နော်။အော်ဒီလိုမျိုးကျွန်တော်တို့ထွက်တယ်ပေါ့။ဒါကဘာကြောင့်လဲဆိုတော့ကျွန်တော်တို့နိုင်ငံရေမြေသဘာဝရေနောက်တစ်ခုကဟိုတွင်းအစုပေါ့။ဟိုနောက်တစ်ခုကကျွန်တော်တို့ဒီဟိုလေဆိုင်မယ်ဆိုရင်ကျွန်တော်က JB ဟို16ချက်ပေါ့နော်16ချက်ရဆက်ရတယ်။ဒါပေမဲ့ဒီလေသမားတွေကတော့ဒီ JB 16ချက်လုံးအပြည့်မလုံနိုင်တဲ့အပိုင်းတွေမှာလည်းအားနေတယ်ပေါ့နော်။တော့ဟိုပြောရမယ်ဆိုတော့အများကြီးပေါ့။နောက်တစ်ခုကလည်းတချို့နေရာတွေကဟိုလေမီကတော့ဘာလို့ပြရမလဲဆိုလေပြင်ပေးရမယ်။ဟိုကျွန်တော် land preparation ပေါ့နော်။မြေပြင်ပေးရမယ်အလုပ်တွေရှိတယ်။ဒါတွေလုပ်ပြရမယ်။ချို့နေရာတွေက control land ဖောက်ပေးရမယ်။ control land မရှိတဲ့အခါကျတော့ဟို site ပြောရလဲခက်တယ်။ထွက်လာတဲ့အခါမှာလည်းတည်ယူရတာခက်တယ်။ခက်တယ်။နောက်တစ်ခုကဒီရေသွင်းမြောင်းရေထုံမြောင်းတွေပေါ့နော်။ဒါတွေစနစ်တကျဟိုဆေးရောက် area တွေအများကြီးတိုးတက်ရရှိလာဖို့ပေါ့နော်။ပုံမျိုးတက်တက်လာဖို့ဒါတွေလည်းစီမံကိန်းနှစ်ရှည်စီမံကိန်းနေနဲ့လုပ်ပေးဖို့လိုပါတယ်။ဟိုကာလာလဲကာလာရှည်မှာဒါတွေလုပ်ပေးဖို့လဲလိုသလိုနောက်တစ်ခုကကျွန်တော်နိုင်ငံကဘိုးစမားနဲ့ညီစမားမှာဘိုးစမားက14တန်းလောက်ဆိုက်ပြီးညီစမားက3တန်းလောက်ပဲဆိုက်နေတာ။ဆိုက်ရကတော်တော်ကွာတယ်။တကယ်လို့များကျွန်တော်တို့ကဟိုတေကပထွက်နှုံးပေါ့နော်။ရီးပရိုတက်ရှင်ပေါ့။အော်တေကထွက်နှုံးကျွန်တော်တို့ကမိုးစမားကိုကျွန်တော်တို့က60လောက်ကနေ80လောက်90လောက်ဟိုကျွန်တော်ထွက်အောင်ဆိုက်နေမယ်။ဒီတဘောကိုကျွန်တော်80လောက်ကနေပြီးတော့100လောက်သို့မဟုတ်120လောက်ထွက်အောင်ဆိုက်နေမယ်ဆိုခဲ့ရင်ကျွန်တော်တို့ရဲ့ production အများကြီးတက်သွားမယ်ဒါနံပါတ်1အချက်နံပါတ်2ကဘာလို့လဲဆိုရင်အခု30တောက် area 30တောက် area ကိုဒီနှစ်3တန်းနောက်တစ်နှစ်မှာ3တန်းခွဲနောက်တစ်နှစ်မှာ4တန်းနောက်တစ်နှစ်မှာ4တန်းခွဲနောက်တစ်နှစ်မှာ5တန်းနောက်တစ်နှစ်မှာ5တန်းခွဲနောက်တစ်နှစ်6တန်းပေါ့နော်တနည်းကို A က5တန်းဒီလောက်ပို့ပြီးတော့30တောက် area ပို့ရအောင်လုပ်နိုင်လည်းကျွန်တော်တို့ကဟိုတနည်းဟိုဆန်ဟိုကျွန်တော်ကဘာမှဆန်တီမိုးတဲ့နိုင်ငံကအခုနံပါတ်6လောက်ကနေနံပါတ်5နံပါတ်4ကိုကျွန်တော်ခဏလေးရောက်သွားမယ်ဒါကနံပါတ်ဟိုကာလာတူကာလာရှိလောက်ရမယ်ဟိုစီမံကိန်းနေပေါ့နော်ဒါတွေကိုဘယ်လိုဘယ်သူကလုပ်ပေးရမလဲဆိုတော့ဟိုသက်ဆိုင်ရာဝန်ကြီးဌာနတွေကလုပ်ပေးရမယ်ဘာလဲတမမလုပ်နိုင်ဘူးလေမြေပြင်နေဆိုရင်တဲ့လေတေကောက်ကိုမြေပြင်6သိန်းနဲ့15သိန်းကျမှာကုန်တယ်ဒါတွေကလေတမဒီအောင်စိုက်ပြီးတော့ဟိုပြင်ပြီးတော့စိုက်ဖို့ဆိုတော့မလွယ်ဘူးပေါ့နော်အဲ့တော့နောက်တစ်ခုဒါကိုလေသမားမလုပ်နိုင်ရင်အစိုးရလုပ်မလားဆိုတော့အစိုးရလည်းအမှန်တိုင်းပြောရင်တော့ဟိုအကုန်လုံးမလုပ်နိုင်ဘူး coverage အပြည့်မလုပ်နိုင်ဘူးမလုပ်နိုင်တဲ့အပြည့်နောက်ဘာလို့လဲဆိုတော့ contract farming ပေါ့ contract farming ကိုလုံခဲ့2008နာဂစ်ပြည်အချိန်မှာ contract farming တွေအများကြီးလုပ်ခဲ့ကြတယ်ဒါပေမဲ့ဟိုကျွန်တော်တို့ဥပဒေပိုင်ဆိုင်ရာအာဏာချက်တွေဒီ contract farming နဲ့ပတ်သက်တဲ့ဟိုလုပ်ငန်းစဉ်ဘယ်လိုပေါ့နော်အာဏာချက်တွေအများကြီးရှိတဲ့အခါမှာဒီ contract farming လုပ်တဲ့ဒီအထူးပြုကုမ္ပဏီတော်တော်များများဟာ social မှုတွေဖြစ်သွားတယ် social မှုတွေဖြစ်ပြီးတော့ဟိုဟို3လနှစ်စလိုက်အစိုးရအနေနဲ့ကြုံတဲ့အခါမှာဒီအထူးပြုကုမ္ပဏီကမရက်တည်တိုင်းတော့ဘူးအခုဆိုရင်ကုမ္ပဏီတစ်ခုသုံးခုလောက်ပဲကျင်တော့တယ်ပေါ့နော်။ဒီလိုမျိုးအနေထားတွတ်ရရခဲ့ဒါလည်းကျွန်တော်တို့အတွက်စင်ခေါ်မှုရှိရဲ။အဲ့တော့
ဟိုအခုချိန်မှာအခုဆိုရလဲဒီ control family နဲ့ပတ်သက်တဲ့ဒီဘယ်လိုလုံဆောင်သင့်တဲ့ဟိုလိုက်နာရမယ့်အချက်တွေဆိုပြီးတော့ဟိုပြဌာန်းတာလေးရှိတယ်။ဒီအခုစီးရပြီးမှလည်းဒီ control family နဲ့ပတ်သက်တဲ့အားပေးရတဲ့အချက်တွေအများကြီးလည်းတွေ့ရတဲ့ဒါကတော့ကျွန်တော်တို့ဟိုဒီစီးရပြီးတဲ့အဆင့်ပေါ့ဒီလိုမျိုးကျွန်တော်အချိုးအကွေပေါ့နော်ဒီလို turning point ကနေပြီးတော့ကျွန်တော်တို့ကလေယာခဏမှာဟိုအရွေးတစ်ခုရောက်သွားမလားဆိုတာလည်းကျွန်တော်တို့မျှော်လင့်ချက်တစ်ခုပေါ့နော်ဒါလည်းတွေ့ရတယ်။နောက်တစ်ခုကဟိုကျွန်တော်တို့ဒီလေယာခဏမှာအဓိကစိတ်ခေါ်မှုကမျိုးပြဿနာမျိုးစီပေါ့နော်နိုင်ငံတကာမှာစဘာကိုဘယ်လိုစိုက်လဲဆိုရင်ကျွန်တော်တို့ကမျိုးစီရစိုက်တာကျွန်တော်တို့ဒီမြန်မာနိုင်ငံမှာမျိုးစီရစိုက်နိုင်ဟိုအေရီးယားတော်တော်နည်းတယ်ဘယ်ရစိုက်လဲဆိုတော့ grain စဘာကိုဒီနေ့ထွက်ကောင်းတယ်ထွက်ကောင်းတယ်စဘာကင်းစဘာကိုမျိုးချံပြီးနောက်တစ်ပြန်စိုက် grain ကနေပြန်စိုက်တော့ grain to ဟိုဒီ harvest ကိုဟိုဒီပေါ့ပေါ့နော် produce လုပ်တဲ့အခါမှာဘာဖြစ်လဲဆိုတော့ရီးကြတာပေါ့အော်နောက်တစ်လည်းဒီအပဲပြန်ပြီးတော့ grain ကိုပြန်စိုက်တဲ့ခါဟိုပထမနှစ်80 80 90 90 60နှစ်ဟိုတနေ့တည်းပို့ပို့ပြီးတော့ရီးကြလာတာပေါ့အော်တကယ်တော့ဟိုမျိုးစီးဟိုကနေစိုက်ပြီးတော့နှစ်တိုင်းမျိုးဝယ်ဆိုင်တရေကောက်150ထွက်မယ်ဆိုနှစ်တိုင်းတရေကောက်150ထွက်တယ်နောက်တစ်နေ့လည်းဟိုမျိုးစီးကနေပြန်စိုက်ပေါ့နော်မျိုးစီးကနေပြောမျိုးချင်မျိုး grain ကနေပြန်စိုက်ရင်တော့ကျွန်တော်တို့ကကြနိုင်ပါပြီဒါလည်းကျွန်တော်တို့ဟိုရေရှည်မှာဟိုဒါစုပေါင်းပေါ်ထုတ်ရမယ်ကျွန်တော်တို့ရဲ့အဖြေတစ်ခုပေါ့အော်ဒါအပြင်နောက်တစ်ခုကဒီစိုက်ပျိုးသီးနှံပေါ့စိုက်ပျိုးသီးနှံမှာကျွန်တော်တို့ကဟိုလေမှာစဘာလွင်စဘာပဲစိုက်ရမယ်ဆိုရဲအာသီအိုရီပေါ့နော်ဒီသီအိုရီကလည်းကျွန်တော်တို့ဒီမှာဒါဒီနေ့ချိန်ကြီးတက်မဲ့လို့မရသေးဘူးပေါ့ဘာကြောင့်လဲဆိုတော့ဟိုနိုင်ငံကြမှာဥမာ VNL ဆိုရင် VNL ဆိုသူတို့ရဲ့ဟို layer စိုက်ပျိုးမှုကနေပြောသူနောက်တဲ့အဆင့်ကိုသူတို့ပျော့ပြောင်းနေပြီအဲလို area စိုက် area တိုင်းစဘာမစိုက်တော့စဘာတဲ့ပို့ပြီးဝင်ဝင်ကောင်းတဲ့အခြားသီးနှံပြောင်းစိုက်တယ်အဲဒါ VNL ဆိုရင်ဟိုဒါပို့ trend ကိုပြောင်းသွားပြီပေါ့နော်ဟိုတခြားနိုင်ငံတွေက industry 4.0 agriculture 4.0 ကိုသွားတဲ့အချိန်မှာကျွန်တော်တို့က 2.0 လောက်တောင်မရောက်ချင်သေးဘူးပေါ့နော်ဆိုတဲ့အခါကျတော့ကျွန်တော်တို့ကဒါကိုသွားမယ်ဆိုရင်ကျွန်တော်တို့ရဲ့ဒီ industry ကိုကျွန်တော်တို့ကပြည်ပြောင်းလဲမှုတွေအများကြီးလုပ်ရမယ်အဲ့တော့ဒီလေယာဉ်မြေမူဝါဒတွေလည်းအများကြီးပြည်ပြောင်းလဲမှုတွေလုပ်ရမယ်အထွက်တိုးကောင်းမှုအတွက်ဟိုအခြေခံလိုအပ်ချက်တွေဖြစ်တဲ့ကုတ္တိုလန်းတွေဖောက်တာတွေရေသွင်းတွေမြောင်းတွေရေမြောင်းတွေနဲ့ရေတောက်ရေဆက်ရေတောက် area တွေပုံများလာဖို့ဒါတွေစူးစမ်းပြီးဆောင်ရွက်ပေးရမယ်နောက်တစ်ခုကဒီမျိုးစီကနေဆက်ပြနိုင်မှုနှစ်စဉ် seed production ပေါ့မျိုးစီထုတ်ဟိုမျိုးစီထုတ်ပြီးတော့ဒီကမျိုးစီကစိုက်ပြပြီးအစိုးရလည်းတိုက်တွန်းမေးသလိုဟိုအားပေးဖို့လည်းလိုတယ်နောက်ပြီးတော့ဒီလေသမားတွေကိုယ်တိုင်မျိုးစီဝယ်စိုက်ဖို့သူတို့မဝယ်နိုင်တော့မှ control farming ပေါ်ဒီအကူအညီနဲ့ပေါ့နော်ဟို development partner တွေဖွံ့ဖြိုးမှုမိဖက်အဖွဲ့အစည်းတွေကျွန်တော်တို့ဒီအထူးပြုကုမ္ပဏီရဲ့အဆင့်ပေါ့နော်ဒါလိုမျိုးဟို joint venture သဘောမျိုးနဲ့ profit sharing ပေါ့နော်အချို့မြတ်ကိုရလာခဲ့ရင်အထူးမြတ်ဝေခံစားကြမယ်ဆိုတဲ့မူဝါဒတွေကျွန်တော်သုံးပြီးရွှေ့မှာပဲကျွန်တော်တို့ကဒီ layer ကဏ္ဍအရွေးတစ်ခုရောက်မယ်အဲနောက်တစ်ခုကဒီ layer မှာလည်းဒီသီးနှံမှာလည်းစဘာအပြင်အခြားသီးနှံဥပမာဝါဥစိုက်မလားတချို့နေရာမှာဟို white ဆိုင်လားတချို့နေရာမှာကျွန်တော်တို့ပြောင်းဆိုင်မလားအချို့ပေါ့နော်ဒီလိုမျိုးပေါ့အခြားပို့ပြီးတော့ဈေးကွက်ဝင်မဲ့တိနံမျိုးကျွန်တော်တို့တောင်းလဲဆိုင်ပြိုးနိုင်ဖို့မူဝါဒလည်းလိုအပ်ပါတယ်အဲနောက်တစ်ခုကလည်းဒီလိုမျိုးတချို့နေရာတော့ကျွန်တော်တို့ကဒီလိုပြတဘာဝအနေထားဟိုကမိုးတွင်းမှာစဘာပဲဆိုင်လို့ရကျန်တာဆိုင်လို့ပြန်အဲ့လိုနေရာမျိုးတွေကလွင်းကျန်တဲ့နေရာမှာဟိုအခြားနေရာမြေလက်ပိုင်းတွေပေါ့နော်ဟိုဘယ်လိုမျိုးဟိုဈေးကွက်ဝင်မဲ့ဟိုတောင်လုံးသမားတွေပို့ပြီးကြိုးရှိမဲ့ဈေးကွက်ဝင်တည်နိုင်မျိုးစိုက်မလဲဆိုတော့ဟိုမူဝါဒတွေ policy တွေဟိုချမှတ်ပြီးဆောင်ရွက်မယ်ဆိုရင်ကျွန်တော်တို့ကဒီ agriculture တိုးတက်မှုကပို့ပြီးတော့လင်းမြန်တွက်လက်လာမယ်လို့ကျွန်တော်ယုံကြည်ပါတယ်ဟိုကိုနေလင်းစင်ပြောတဲ့အဲဆွေးနွေးတဲ့ကိစ္စနဲ့ပတ်သက်လို့ကျွန်တော်နည်းနည်းလေးထပ်ဖြည့်ပြီးတော့ဆွေးနွေးကြပါတယ်အဲ့တော့နွေစဘာကမိုးစဘာတဲ့ဆိုင်ရယ်ပို့ပြီးတော့ထွန်းနှုံးတိုးတယ်ဆိုတာဒါလက်တွေ့လဲကျွန်တော်တို့မြင်နေရပါတယ်ဒါပေမဲ့တကယ်နွေစဘာစိုက်တော့မယ်ဆိုရင်ရည်မရရှိတဲ့ပြဿနာအများကြီးကျွန်တော်တို့ကကြုံနေရတယ်။အဲ့တော့ရည်မလောက်ဘူးပေါ့။အဲ့တချို့ဒေသမှာဆိုရင်ဒီနှစ်ဆိုရင်ကျွန်တော်တို့တိုက်ကြီးတို့တာယာဝတီတို့ဘက်မှာအဲမူလတဲ့ကိုတစ်ဝက်လောက်ပဲရည်ပေးနိုင်မယ်ဆိုတဲ့သဘောမျိုးလေးတွေတွေ့ရတယ်ပေါ့။နော်။ဒါတခြားနိုင်ငံမှာလည်းရှိကောင်းရှိမှာပေါ့။အဲ့တော့မှဟိုဘကူဟိုဒီရွှေဘူဆိုလို့ရှိရင်ဒါတပန်းစိတ်ဒါရေလောင်တမန်ပေါ့နော်။ရေလောင်ရေလို့အဲ့ဒီကရေဝင်နေလို့ဆိုတော့ဒီနှစ်တွေစပါးစိုက်ပတ်တော်လေးခက်ခဲဖြစ်တယ်။အဲ့တော့ဒါရာသီဥတုကြောင့်တော့ကျွန်တော်တို့ကတော့ဒါတော့မတတ်နိုင်ဘူးပေါ့တို့တော်လည်းပဲရေရှိရသားနဲ့ရင်းနှုံမျောနေမကောင်းတို့လို့ဆယ်ရီကိုရင်းမပေးနိုင်တဲ့ကိစ္စတွေဒါဒီကျွန်တော်တို့ဟိုကြားနေရတာတော့တိတ်ပြီးတော့ဟိုစိတ်ထောက်မကောင်းဘူးပေါ့နော်အဲ့တော့ဒီမျောနေရရှိပြီးသားမျောနေပဲတို့တော်ဒါတွေကိုပြုတ်ပြင်ထိမ့်သိမ်းမှုအားနေတာပေါ့အားနေတဲ့ခါကျတော့ဟိုရေတော့လွတ်တယ်ဒါပေမဲ့တကယ်ရေလုံလုံလောက်လောက်အောက်ချီကိုမရောက်ဘူးပေါ့ဒါတွေလေးကျွန်တော်တို့ဟိုပြင်ဖို့လိုတဲ့အချက်တော့ကျွန်တော်မြင်ပါတယ်ခင်ဗျနောက်တစ်ချက်ကတော့ဟို contract farming လို့ပြောသွားတဲ့အပိုင်းမှာမှန်ပါတယ်ခင်ဗျာကျွန်တော် contract farming ကိုလုပ်ရမှာပဲအဲ့တော့လုပ်ရမယ်ဆိုတဲ့အပိုင်းမှာတော်တော်ဥပဒေအားနည်းချက်တွေရှိနေတယ်ဆိုရင်ကျွန်တော်ပြင်ရမှာပေါ့အဲ့နောက်တစ်ခုကဒီ contract farming လုပ်ရင်းနဲ့အတူကျွန်တော်ဒီ supply chain တစ်ခုလုံးပေါ့เนาะဒီ
တော့ပိုင်ခွန်းဆိုင်တစ်ခုလုံးမှာရှိနေတဲ့ဒီ stakeholder တွေပေါ့နော်အဲစိုက်ပျိုးတဲ့လူရောအဲ contract farming လုပ်မဲ့ထောက်ပံ့မဲ့လူတွေရောမျိုးစည်းထုတ်မဲ့လူတွေရောအဓာမျိုးဩဇာပို့သက်စေရောက်မဲ့လူတွေရောတူလောင်ရုံမဲ့လူတွေရောအကုန်တွေရောအဲ့ဒီတခြားလုံးမှာရှိနေတဲ့ဒီပါဝင်တဲ့လူတွေကိုကျွန်တော်တို့ထောက်ပံ့ပေးဖို့လိုပါတယ်နော်ထောက်ပံ့ပေးဖို့ဆိုတာကျွန်တော်တို့ဟိုချီးပေးဖို့ဗျာငွေချီးပေးဖို့ပေါ့အဲ့လိုဆိုရင်ကျွန်တော်တို့လုပ်ငန်းအောင်မြင်နေတဲ့အလားအလာရှိလို့ကျွန်တော်မြင်ပါတယ်ဒါကိုနေလင်းစင်ရဲ့ဟိုကျွန်တော်ထောက်ခံပြီးတော့ကျွန်တော်ဆွေးနွေးတာဖြစ်ပါတယ်ခင်ဗျာဟိုလက်ရှိမှာပေါ့တောင်သူတွေအနေနဲ့ကဟိုကျွန်တော်တို့ဓမ္မကုကြဤပညာနဲ့လေယာဉ်မြေလုပ်ငန်းခွင့်အစားရဟိုအရင်အချိန်တိုင်းပဲဆက်သွားနေတဲ့အနေအထားမှာပဲရှိသေးတယ်ပေါ့တရင်ချက်လက်ဆိုလို့ရှိရင်လည်းဆရာကုနေလင်းစင်ခုနကပြောသွားတဲ့အချက်တွေဒါတောင်သူတွေအနေနဲ့တုံတုံတိတ်မသိသေးတဲ့ဟာပေါ့ဥပမာအဖြစ်ဆိုလို့ရှိရင်ကျွန်တော်တို့မျိုးစည်းတွေဒီပုံမှန်အားဖြင့်ဆိုလို့ရှိရင်3မိနစ်ဆိုရင်မျိုးတွေအည်သွေးအကျသွားမယ်ဆိုတဲ့ဟာမျိုးပေါ့ခုနဟိုဆရာပြောသွားတဲ့အထက်မှာဆိုရင်လည်းဒါအည်သွေးပေါ့အည်သွေးနဲ့ကျွန်တော်တို့သတင်းချက်လက်ပိုကောင်းအောင်အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကဘာတွေပို့ပြီးတော့မှလုပ်မယ်ဆိုရင်ပို့ပြီးတော့ဟိုတင့်တော်တယ်တောင်သူတွေအတွက်ပို့ပြီးတော့လက်လန်းပြနိုင်မယ်နီးလန့်နေရာဘာတွေဖြစ်မလဲဆိုတာလေးဆရာတို့ထပ်ပြီးတော့ဖြည့်ဆွက်ဆွေးနွေးချင်တာများရှိပါတယ်။ဒီလိုမျိုးအခုချိန်နေမှာတော့ဒီအူစီရပြီးပလန်ထဲမှာပါတဲ့အချက်တခုနေရရဆိုရင်ကျွန်တော်တို့ကတောင်သူသမားတွေကိုဒီကမ်ပိန်းပေါ့ဒီဟိုလုပ်ပေးဖို့အချက်တွေလည်းပါတယ်။ဥပမာဘယ်လိုဟာမျိုးလဲဆိုရင်အခုစိုက်ပျိုးရေးနဲ့ပတ်သက်တာရောနိပညာနဲ့ပတ်သက်တာတွေရောဒါတွေကိုလယ်သမားတွေဟိုတောင်သူတွေပေါ့နော်ဟိုဒီဟာကိုပို့မှုပြီးအဝဲနဲ့ဆရာဖို့ဆိုတဲ့ကမ်ပိန်းတွေလည်းပါတယ်ဒီအတွက်စီမံကိန်းတွေလည်းပါတယ်အဲနောက်တစ်ခုကဒီလိုမျိုးအခုလိုမျိုးဟိုသူတို့တိုင်လိုက်ပေါ့နော်ဟိုဒါအခုဒါဆွဲတဲ့ဒုဝန်ကြီးတယောက်ရဲ့အဆိုအရဆိုရင်သူတို့က action plan တည်တံ့ထည့်တာဟိုတို့တို့တို့ပဲအများကြီးမရေးတော့ဘူးဘယ်ဘိုင်းကိုဘယ်ဌာနအလုပ်မယ်အချိန်တိုင်လိုက်မှဆိုရင်အခုချက်ချင်းလုပ်မယ်2020မကုန်ငင်မှလုပ်မယ်ဆိုတော့သူတို့ဟို very precise တော့ဖြစ်တာပေါ့နော်ဆိုတော့ဒီထဲမှာလေဟိုအခုကျွန်တော်တို့ဒီဟိုဘာတတ်ပြရလဲဆိုတော့ဟို ADB ကလေကျွန်တော်တို့ဒီဟိုမြန်မာနိုင်ငံကိုဟိုဒီဟိုတိုင်းနယ်ပြည်နယ်၄ခုပေါ့ဟို AR တိုင်းရယ်ချင်းပြည်နယ်စကိုင်းတိုင်းရယ်တနင်္သာရီတိုင်းအဲ့တိုင်း၄တိုင်းမှာရှိတယ်ဒီကြေးဝါရွက်ပေါင်း3000လောက်မှာရှိတယ်ကြေးဝါတော့မှာရှိတယ်လူကြီးတက်တက်မှ6000လောက်ကိုနဲ့ပတ်သက်တဲ့ဒီဟာကိုထောက်ပံ့ပေးဖို့အတွက်ဆိုပြီးတော့ဟို ADB ချင်းငွေတစ်ခုကနေပြီးတော့သူကထောက်ပံ့ပေးတာတယ်အဲ့ထောက်ပံ့ပေးတဲ့ထောက်ပံ့ငွေကလေစုပေါင်းဒေါ်လာဟိုတန်195သန်းရှိတယ်195သန်းမှာဒီ185သန်းဟာချင်းငွေဖြစ်ပြီးတော့ဟိုဒေါ်လာ10သန်းကတော့ဒါတော့အထောက်ပံ့ထောက်ပံ့ကြီးငွေဖြစ်တယ်ဟောဒီလိုကဏ္ဍတွေမှာလည်းကျွန်တော်တို့ကဟိုချင်းငွေရထားတယ်နောက်တစ်ခုကလည်းဒီ A ဒီကျွန်တော်တို့က ADB ADB နဲ့အတူကျွန်တော်တို့ကဟို ID ဟို A ချင်းငွေတွေလည်းရှိတယ်ဒီ ID ချင်းငွေဆိုလဲကျွန်တော်တို့ကအရင်အခေတုန်းက2018-19မှာတင်ထားခဲ့တဲ့ချင်းငွေရဆိုရင်ဒေါ်လာ85သန်းဒေါ်လာ85သန်းนี่အခုဒီ CRB ပလန်ထွက်လာတဲ့အခါမှာကိုဗစ်လည်းဖြစ်လာတဲ့အတွက်ဆိုရင်အခါကျတော့ဒီအခုကျေးလက်ဒီဒီသားနဲ့ဒီ agriculture center ပေါ့နော်ဒီလေယာနဲ့ဟိုလေယာထုတ်ကုန်နဲ့ဒီမွေးမြူစိုက်ပျိုးရေးကဏ္ဍမှာရှိတဲ့တောင်သူတွေအတွက်ဖွံ့ဖြိုးတိုးတက်ရေးအတွက်သုံးဖို့ဆိုတဲ့အခါမှာအခုဒေါ်လာ85သန်းนี่ဒေါ်လာ100ကိုသူတို့ဒါဟိုချင်းငွေထောက်ပံ့ကြီးပေးထားတယ်ရှိတယ်အဲ့တော့ဒီလိုနိုင်ငံတကာဟိုဖွံ့ဖြိုးမှုမိဖက်အဖွဲ့အစည်းတွေကနေသင်ပေးတဲ့ချင်းငွေတွေဟာအခုလိုမျိုးအချိန်တူတူအတွင်းမှာပေါ့နော်ဟိုကျွန်တော်တို့ဒီဒီနေ့2020နှစ်မကုန်ငယ်အတွင်းမှာလေယာကဏ္ဍကိုအများကြီးအထောက်ပံ့ပေးနိုင်မယ်ဈေးကွက်ဆိုင်ရာဒီ supply chain တစ်ခုလုံးလည်းဟိုဝိဇ္ဇာတွေကိုလည်းအကုန်လုံးဟိုကောင်းမွန်အောင်ရွယ်ကူအောင်ချုံ့မွေအောင်ဆောင်ရွက်ပေးနိုင်မယ်ဆိုရင်ဒီကဏ္ဍအများကြီးပိုကောင်းလာမယ်လို့ကျွန်တော်ယုံကြည်ပါတယ်နောက်တစ်ခုကဒါနဲ့အတူပေါ့နော်အခုလိုမျိုး budget အများကြီးတုံးပြီးတော့ဟိုဟိုစီမံကိန်းတွေဆောင်ရွက်တဲ့အခါမှာဟိုကျွန်တော်တို့အနေနဲ့ဘာဖြစ်စေချင်တာလဲဆိုတော့ခက်ဆက်ဆက်လောက်ရခဲ့တဲ့ပြုပြင်ပြောင်းလဲခဲ့တဲ့ဟိုအဲ့လိုမျိုးပေါ့နော်ဒီစီမံကိန်းတွေချို့ဟိုချို့အကွေချို့ဆောင်ရွက်ချက်တွေပေါ့ဒါတွေကိုတပါတယ်ကျွဲကူရေးပါဟိုကျွန်တော်တို့ဆောင်ရွက်သွားမယ်ဆိုရင်တော့ပို့ပြီးကျွန်တော်တို့အရွေးရပို့ပြီးထိမြင်တာပေါ့နော်ဟိုဘယ်လိုဟာမျိုးလဲဆိုဥပမာဟိုဘောဘန်ကနေပေါ့ဒေါ်လာ190ဟိုချင်းငွေကျွန်တော်တို့ပေးလိုက်တယ်အဲ့ချင်းငွေကဘာလဲဆိုရင်ဒီတနိုင်ငံလုံးမှာရှိတဲ့ဒီဆေးရုံတွေမှာရှိတဲ့ဟိုဟိုအထူးကျွန်တော်တို့ ICU တွေပေါ့ ICU အဆင့်မြင့်တွေပို့တွေနောက်ပြီးတော့ဒီကျန်းမာရေးဆောင်ရှောက်မှုတွေအပြင်ဒီဒီဟာနဲ့ပတ်သက်တဲ့ဒီကြေးရွာတွေမှာဒီကြေးရွာနဲ့မြို့နယ်အနှံ့ပေါ့နော်ဒီဟာနဲ့ပတ်သက်ကျန်းမာရေးဘူးတုဒ္ဒတာတွေပေးဖို့ဆိုရွယ်ချက်တွေပါတယ်
။အော်ပြောတင်တာဒီ ICU တွေအဆင့်မြင့်မှုဆိုတာဟိုကျွန်တော်တို့တစ်တိုင်းကြိုးစားခဲ့တယ်ဘတ်ဂျက်တွေနဲ့ကျွန်တော်တို့မလုံလောက်ဘူး။တနည်းမှာဟိုရှိတာဟိုနိုင်ငံဟိုနိုင်ငံမှာကျွန်တော်မျိုးပေါင်းတော့300လောက်ပေါ့နော်။အော်ဒီဒီကနေပြီးတော့ကျွန်တော်တို့ဒီဘတ်ဂျက်ခွဲဝေမှုကမလောက်ဘူး။မလောက်တဲ့ချိန်မှာအခုဆိုရင်တေချာတော့ ICU ဟိုတာဂက်တစ်ခုနေ ICU တွေအဆင့်မြင့်သွားတယ်။အဲ့လိုမျိုးပဲဒီလိုမျိုးအခုလိုမျိုးနိုင်ငံကဟိုဖွံ့ဖြိုးမှုဟိုဘိတ်ဖက်တွေအဖွဲ့အစည်းတွေချင်းငွေတွေဟိုထောက်ပံ့ချင်းငွေတွေရတဲ့ချိန်မှာဟိုကျွန်တော်တို့ဥမာဟိုကျွန်တော်တို့ဒီဘာလို့လို့ရလဲဆိုဟိုလဲပြင်တာပေါ့။ဒီကဒီနေ့တသန်းကိုကျွန်တော်တို့လဲပြင်မယ်။နောက်တစ်ခုကဒီမျိုးစီထုတ်တာကိုကျွန်တော်တို့ဒီဧက3သန်းသာကျွန်တော်မျိုးစီထုတ်မယ်။နောက်တစ်ခုကဒီလိုမျိုးမျိုးစီစင်တာတွေတိဆောက်တာတို့နောက်တစ်ခုကဒီကနေ့ပြသက်ပြီးတော့ဟိုဒီအခုဆိုရင်ကျွန်တော်လိုအပ်တာအဓိကပါစဘာပေါ်တဲ့ချိန်မှာကျွန်တော်ထားသူဖို့အတွက်ဒရိုင်ယာတွေနောက်ပြီးဆိုင်လုံတွေ storage တွေပေါ့နော်။ဒါတွေထားဖို့အတွက်ဟိုကြေးဝါတွေမှာလိုတယ်။ဒါတွေမရှိဘူး။ဒါတွေမရှိတဲ့အတွက်ဘာကြောင့်ဟိုစဘာပေါ်တိုင်းဈေးကျလဲ။ကောက်ပဲနေပေါ်တိုင်းဈေးကျတယ်ဆိုတော့တကယ်ကြနိုင်ငံကမှာကြတော့ဒီကော်မတီထွက်လာတဲ့အခါမှာဆော့ပြောတဲ့ဒီကောက်ပဲနေထွက်လာတဲ့အခါမှာသူတို့စနစ်ကျဟိုထိမ့်သိမ်းထားသူပါတယ်ထိမ့်သိမ်းထားသူတဲ့ facility ကျွန်တော်တို့နိုင်ငံမှာအများကြီးအားနေတယ်အော် dryer မှာတချို့အစားစဘာပဲဖြစ်ဖြစ်ပြောင်းပဲဖြစ်ဖြစ်ဒီပဲပဲဖြစ်ဖြစ်အချောက်ခံတယ်အချောက်ခံပြီးမှတင်းရတယ်ဒါမှကော်မတီကကြာချိန်ခံပြီးဈေးကောင်းရတယ်အဲ့ဒီဟာတွေမရှိဘဲနဲ့ပေါ်ပေါ်ချင်းတွားရောက်ဆိုရင်ဘယ်သူမှဈေးကောင်းမပေးနိုင်အခုဆိုလဲပြောင်းပေါ့နော်အော်နေဆက်မှာဟိုပို့တယ်ပြောင်းနေခုဟိုတစ်ဖက်နိုင်ငံပို့လို့မရဘူးပြောင်းနေမြစ်ထဲလွတ်ပြရတာမျိုးတွေလည်းရှိတယ်အခုမြောက်ရီဘက်ကသွားတယ်ပြောင်းနေပို့တဲ့ခါမှာဟိုထားစရာတူစရာမရှိတော့ခွင့်မြင်းနဲ့မှာဟိုတာလပတ်တွေအုပ်ထားတယ်အဲ့တော့ပြောင်းနေမှုတက်တယ်ပြောင်းနေမှုတက်တော့နေဆက်မှာဈေးကွက်မှာရောက်တဲ့ခါမှာပြောင်းစီဈေးကောင်းမရတော့တုံ့ပြန်မှုတွေရှုံးနေအော်ပြောချင်တာဟိုဒီ supply chain တစ်ချောင်းလုံးမှာလိုအပ်တဲ့ဟိုထောက်ပံ့ရေး facility ပေါ့ဟိုမှာ silo တွေ dryer တွေဟိုတကယ် logistics တကယ်မဟာပြူကကြတဲ့ logistics နေရာမှာဟိုနိုင်ငံတော်အနေနဲ့ဓာတ်တွေကိုစောင့်ပြပေးဖို့လိုတယ်ဒါမှသာလျှင်ဒီလေသမားတွေရဲ့ခန္ဓာပုံပုံတက်မှုကအဆအဆုံးအထိ supply chain တစ်ခုလုံးမှာဂွေးစက်လည်းမပြတ်ဘူးဟိုဟိုစပါးစီးကြတဲ့အချိန်မှာနိုင်ငံတော်ကနေပြီးတော့အရင်ဟိုဟိုအခြေခံစီးနဲ့ဝယ်ပေးမယ်လိုရင်အရင်ဆန်နေနဲ့တင်ထားပေးမယ်စပါးစီးတက်လာတဲ့အချိန်သို့မဟုတ်ဆန်စီးကြည့်လိုက်တဲ့အခါမှာစောင့်သူပြည်သူတွေဟိုဈေးမတက်ဖို့အတွက်ကျွန်တော်တို့ပြန်ရောင်းပေးမယ်တက်တာနှုန်းနဲ့ပြန်ရောင်းပေးမယ်ဒါဆိုရင်ဟိုနိုင်ငံတော်ကဟိုနိုင်ငံသားတွေရဲ့ဟိုလက်သမားတွေအကျိုးအတွက်ကောဒီတိုင်းသူပြည်သားတွေရဲ့အားလုံးကိုစားဝတ်နေရေးအတွက်ကောဖူလုံဖို့ရောဈေးမကြီးဖို့ရောအခြေခံဈေးရဖို့ရောအားလုံးကိုဟိုဘက်ဆုံးမျှတဲ့ဟို balancing ဖြစ်တဲ့ policy ကိုတခါတည်းခြားထားပြီးသားဖြစ်သွားမှာပေါ့နော်အာကျွန်တော်ဒီနေရာနေဒီလိုမျိုးဟိုတင်ပြခြင်းပါတယ်ခင်ဗျဒါဆိုလို့ရှိရင်ဒါရေရှည်အတွက်ဟိုပြုပြင်ပြောင်းလဲရမယ့်ကိစ္စတွေလည်းအများကြီးပါသွားတာပေါ့နော်အကြောဆောင်မြင့်မောင်တို့ခုနဆွနေသွားတဲ့အထက်မှာလည်းပါသွားတဲ့အားလေးတွေပေါ့အဓိကတော့ဈေးကွက်နဲ့ပတ်သက်တဲ့တရင်ချက်လက်တွေရဖို့အတွက်လိုအပ်တဲ့အားလေးတွေပေါ့ကျွန်တော်တို့ကပုံမှန်အားဖြင့်ဟိုကျွန်တော်တို့က supply base ဟို production ကိုပဲအဓိကအားဖြင့်ပေါ့နော်ကျွန်တော်တို့ကဈေးကွက်ကိုမမီခိုပဲနဲ့ကျွန်တော်တို့ကဟိုလုံးဝတွင်းအားစုတွေကိုပဲထည့်နေတာထက်ဆာလို့ရှိရင် demand based production လို့ခေါ်တဲ့ကျွန်တော်တို့ကဈေးကွက်ကိုမျှော်ပြီးတော့ site တက်တဲ့အလေ့ကျင့်တွေရအောင်ဆိုရင်ဟိုဆရာအနေနဲ့ဘာဘလို့အကြံဉာဏ်လေးတွေကျွန်တော်တို့ပေးချင်တာလေးများရှိပါလဲခင်ဗျ။ဟိုကျွန်တော်အဲ့ဒီကိစ္စလေးမပြောခင်မှာဟိုကျွန်တော်နည်းနည်းလေးပြောချင်တာလေးတစ်ခုကဟိုအာရှနိုင်ငံတွေပေါ့နော်ပြန်ကြည့်လိုက်လို့ရှိရင်ဤပညာနဲ့ဆက်မှုအထူးပြုတဲ့နိုင်ငံတွေရှိတာပေါ့လို့ဂျပန်လိုဟာမျိုးပေါ့နောက်တစ်ခါလူစွာရင်းမြစ်ကိုအထူးပြုတဲ့နိုင်ငံတွေပေါ့မှာအင်းဒီးယားလိုID ပစ္စည်းတွေကျွန်တော်တို့ ID ဟိုဟာတွေကိုရောင်းချပြီးတော့ဟိုဟိုစီးပွားရေးအတွက်အထောက်အပံ့ပြုတဲ့လုပ်ငန်းမျိုးပေါ့နောက်တစ်ခါဖိလစ်ပိုင်လိုသူကထူနာပြုတွေပါတွေဝေးထုတ်ပြီးတော့ကမ္ဘာဟိုနိုင်ငံနှံ့ပေါ့နော်ဟိုသွားတဲ့အတမ်းမျိုးနောက်တစ်ခါစိုက်ပျိုးရေးကိုထူပြုတဲ့ကျွန်တော်ဗီယက်နမ်တို့ဟိုထိုင်းတို့လိုပေါ့နိုင်ငံတွေလည်းကျွန်တော်ရှိခဲ့တာပေါ့အဲကျွန်တော်တို့ကလည်းဘယ်ကဏ္ဍကိုအဓိကထားပြီးတော့လုပ်ကြမှာလဲနော်လက်ရှိကျွန်တော်တို့ရဲ့တခြားလုံးကျွန်တော်တို့ဒီနိုင်ငံရဲ့အဓိထားကိုကြည့်လိုက်လို့ရှိရင်ဒီစိုက်ပျိုးရေးကိုအခြေခံတဲ့နိုင်ငံတွေတွေပဲသွားရမှာပဲเนาะစိုက်ပျိုးရေးအခြေခံပြီးတော့စက်မှုလုပ်ငန်းတွေကိုကျွန်တော်တို့ထွန်းကောင်းအောင်လုပ်ရမှာပေါ့เนาะအဲ့တော့ဒီလိုလုပ်တဲ့နေရာမှာကျွန်တော်စိုက်ပျိုးရေးအတွက်ကိုလုပ်နိုင်တဲ့အတိုင်းအတာတွေကျွန်တော်တို့အများကြီးရှိပါတယ်เนาะကျွန်တော်တို့ရေမြေတွေအမတန်ကောင်းတဲ့ရေတွေရှိတယ်မြေဟိုမြေကျွန်တော်တို့ရေမြေတွေရှိတယ်အခုဆိုရင်ကျွန်တော်လူစွာရေမြေတွေကကျွန်တော်တို့မူလတုန်းကဒါနိုင်ငံတကာကိုရွှေ့ပြောင်းလို့သွားအနေနဲ့သွားတဲ့เนาะအင်းနေနိုင်ငံတွေကိုသွားပြီးတော့အလုပ်လုပ်နေတဲ့လူတွေဆိုရင်တော်တော်များပါတယ်เนาะကျွန်တော်တို့တန်းတဲ့ချီပြီးတော့ရှိတယ်လို့တော့သိရပါတယ်အခုပြန်လာကြပြီပြန်လာတော်တော်များများပြန်လာကြပြီအဲ့တော့ဒီပြန်လာတဲ့လူတွေကဟိုပြန်ပြီးတော့ထွက်သွားဖို့ဆိုလာလဲသူတို့မသေးကြတော့ဘူးဟိုမှာအလုပ်ပြန်ရဖို့ဆိုလာလဲမသေးကြတော့ဘူးတော့မြို့ပြကြီးတွေမှာစက်မှုလုပ်ငန်းတွေလုပ်ဖို့ဆိုလာလဲပဲစိတ်ဝင်စားလုပ်ဖို့ဆိုလာလဲတက်ခက်ခဲရှိလာပြီအဲ့တော့ဒီလီယာကန္တာမှာပဲသူတို့ပို့ပြီးတော့စိတ်ဝင်စားအောင်သူတို့ရဲ့လုပ်အားတွေကိုသုံးချဖို့လူလာပြီလို့ကျွန်တော်မြင်ပါတယ်အဲ့တော့သူတို့မှဟိုနိုင်ငံတကာမှာတွားပြီးတော့
လုံးလုံးအိန္ဒိယနိုင်ငံကိုသွားလုံးလုံးတဲ့ခါမှာသူတို့ကတွေ့ကြုံနေရှိကောင်းရှိလာမယ်။အဲ့တော့အသိပညာတွေရှိကောင်းရှိလာမယ်။အဲ့တော့ဒါတွေကိုအသုံးချပြီးတော့သူတို့ကိုကျွန်တော်တို့ဒီပြုစုပြောထောင်ပြီးတော့လေယာကန်တာကိုဖုံပြိုးတွတ်တက်အောင်ဒါဆောစောကကျွန်တော်တို့ဆွေးနွေးခဲ့တဲ့ကိစ္စဒီလူပေါ့နော်ဖြည့်ဆည်းပြီးတော့ဆောင်ရွက်ပေးမယ်ဆိုရင်ကျွန်တော်တို့လေယာကန်တာအများကြီးကျွန်တော်တို့တက်လာမယ်အနေထားရှိပါတယ်။နော်ထိုင်းတို့လိုဗီယက်နမ်တို့လိုလည်းကျွန်တော်တို့ဟိုဆောင်ရွက်နိုင်တဲ့အနေထားရှိပါတယ်။ဟောကျွန်တော်တို့မှအလားအလာတွေအခွင့်အလမ်းတွေအများကြီးရှိပါတယ်ခင်ဗျ။အဲ့ဒါလေးတော့ကျွန်တော်ဆွေးနွေးလိုပါတယ်။ဟုတ်ကဲ့ဆရာအနေနဲ့ဘာပြန်ဖြည့်ဆွဲပြီးတော့ဆွေးနွေးကြင်လာရှိပါလဲ။ကျွန်တော်တို့အနေနဲ့တော့ဒီအခုလက်ရှိလည်းကျွန်တော်တို့အော်ပုတ်ကြရကဏပေါ့ပုတ်ကြရကဏအနေပြီးတော့ဒီတက်နိုင်တဲ့လောက်ပေါ့နော်အော်ဒီလေယာကဏဖုံမျိုးတွတ်တက်ဖို့ဒီ supply chain တစ်ချောင်းလုံးမှာရှိတဲ့ကွင်းဆက်တွေပုံပုံပြီးတော့ value chain တွေပို့ပြီးတော့ဖုံမျိုးတွတ်တက်ဖို့ကျွန်တော်တို့ကြိုးစားနေပါတယ်အဲ့လိုပဲဟိုနိုင်ငံတော်နဲ့လည်းဟိုကျွန်တော်တို့မူဝါဒတွေပေါက်ဆက်နေတယ်နောက်တစ်ခုကဈေးကွက်ထဲမှာရှိတဲ့တကယ်ကြအောက်ချမှာရှိတဲ့လေသမားတွေဟိုတောင်သူတွေကုန်တယ်တွေပေါ့နော်အော်ဒီလိုမျိုးဟိုကဏမှာရှိနေတဲ့အာပါဝင်သူပေါ့ state holder အားလုံးကိုကျွန်တော်တို့ education လဲပေးတယ်လို့ဟို market information ပေါ့ဒီကွက်တဲ့ပတ်သက်တဲ့ information ပေါ့နော် market information တွေလဲကျွန်တော်တို့အချိန်မြတ်တပြေးညီကျွန်တော်တို့ပေးနေပါတယ်ဒါအတူနိုင်ငံတကာရဲ့ဈေးကွက်ဝယ်လို့အားဟိုပြည်တွင်းစားသောက်မှုအချိန်နေနိုင်ငံပြည်တွင်းဖော်လုံမှုနိုင်ငံတော်ရဲ့အရင်ဆဲအနေထားဒါတွေအားလုံးကိုကျွန်တော်တို့အမြဲတမ်း update လုပ်နေပါတယ်အဲ့လိုဟိုဒီလိုဆောင်ရွက်မှုတွေလဲအတူပေါ့နော်ကျွန်တော်တို့ရဲ့လေယာကန်ကဖုံမျိုးတွတ်တဲ့ရေကိုလဲကျွန်တော်တို့ရေတိုးရေချီစီမံခန့်တွေကျွန်တော်အများကြီးဆွဲထားပါတယ်ဒါပေမဲ့အော်ရေးကြည့်ရတော့ဟိုဘယ်ခက်ပဲဖြစ်ဖြစ်အစိုးရကအရေးကြီးဆုံးပါအစိုးရဆိုတာကသူ့ရဲ့အစိုးရရဲ့မူဝါဒကမူဝါဒပေါ်မူတည်ပြီးတော့ကျွန်တော်တို့ policy တွေအများကြီးချမှတ်တဲ့အခါမှာဒီပါဝင်ဟိုပါဝင်သူအားလုံးကဒီပေါ်မှာဟိုအပြောင်းအလဲတွေအများကြီးရှိပါတယ်အဲ့တော့ဒီအပြောင်းအလဲတွေကရေးဟိုအချိန်ကာလကြာပြီးမှပြောင်းလဲမလားဟိုအချိန်တို့တွေမှာပြောင်းလဲမလားဆိုတာကဒီတက်ဟိုတက်ဆိုင်ရာအစိုးရတွေရဲ့ဆောင်ရွက်မှုတွေရင်းလင်းမဲ့အကောင့်ထည့်ဖို့မှုတွေဟိုကျွန်တော် reform လို့ခေါ်တဲ့ပြုပြင်ပြောင်းလဲရေးတွေအများကြီးဆိုင်ပါတယ်။ဒါကြောင့်မို့လို့ဟိုကျွန်တော်အနေနဲ့ပြောရမယ်ဆိုရင်တော့ညှိကုန်းချောက်ရမယ်ဆိုရင်တော့ဒီလိုမျိုးဟိုအခုချိန်ပေါ့နော်အခုဟိုလေယာကဏကိုဗစ်ကာလမှာမဟုတ်ဘူး။ကိုဗစ်ကာလအတွင်းရောကိုဗစ်ကာလလွန်သွားတဲ့အချိန်မှာရောဟိုလေယာကဏကဒီကျွန်တော်တို့ပြုပြင်ပြောင်းလဲမှုတွေအများကြီးလုပ်ဖို့လိုအပ်တယ်။နောက်တစ်ခုကဒီမျိုးစေ့အပါအဝင်ကျွန်တော်တို့ရဲ့ဒီဟိုတေကာချင်းထုတ်လုပ်မှုတိုးတက်လာဖို့ကျွန်တော်ရီပရိုဒက်ရှင်တက်လာဖို့ဆိုတဲ့အခါမှာနိုင်ငံတော်ကနေပံ့ပိုးမှုကူညီမှုတွေဘဝရတွေဆောင်ရွက်ပေးဖို့လည်းအများကြီးလိုအပ်တယ်။နောက်တစ်ခုကလေယာမြေပြုပြင်ပြောင်းလဲမှုအဲဒီကနေ့ပတ်သက်တဲ့အမှုဥတွေပေါ့နော်ဒီလေယာမြေဥတွေလည်းပြုပြင်ပြောင်းလဲမှုဆောင်ရွက်ပေးဖို့လည်းလိုအပ်တယ်။အဲဒီအပြင်ဟိုမျိုးစေ့ထုတ်လုပ်ငန်းတွေဟိုတိုင်းနယ်ပြည်နယ်အနှံ့မှာအာနိုင်ငံတော်ရဲ့အရေးကြီးတဲ့ဟိုတည်နယ်မျိုးစေ့တွေထုတ်ပြီးတော့ဒီမျိုးစေ့ရတစ်ဆင့်ဟိုလယ်သမားတွေအလွယ်တကူဝယ်ယူပြီးတော့ဟိုစိုက်ပျိုးနိုင်ဖို့ပေါ့နော်ဒါမျိုးဟိုဒီ supporting scheme တွေပေါ့နော်ဒါလေးတွေဆောင်ရွက်ပေးနိုင်မယ်ဆိုရင်ကျွန်တော်တို့ရဲ့လေယာကဏ္ဍမြန်မာနိုင်ငံရဲ့စီးပွားရေးကဏ္ဍတောင်တသမားတွေရဲ့လူနေမှုဘဝမြန်မာနိုင်ငံရဲ့ GDP စီးပွားရေးအများကြီးတိုးတက်မှုမှာအထောက်အပံ့ဖြစ်နိုင်မယ်လို့ကျွန်တော်ယုံကြည်ပါခင်ဗျာဟုတ်ကဲ့ခင်ဗျာဆရာအနေနဲ့ဟိုထပ်ပြီးဖြည့်ဆွဲဆွေးနွေးကြတာများရှိပါလားခင်ဗျာကျွန်တော်တို့သောသောကကျွန်တော်တို့ပြောတဲ့အတ္တချက်တွေပေါ့နော်အတ္တချက်တွေနဲ့ကျွန်တော်ဆက်လက်ပြီးတော့ကျွန်တော်တို့ဆွေးနွေးတင်ပြခဲ့သလိုပြုပြင်ပြောင်းလဲမှုတွေလုပ်သွားမယ်ဆိုရင်ကျွန်တော်တို့နိုင်ငံဟာအမကြတဲ့ကာလအတွင်းမှာအာလေယာကဏ္ဍနဲ့ပတ်သက်လို့အများကြီးတိုးတက်လာဖို့အနေထားရှိပါတယ်အခုကျွန်တော်တို့ဘေးပတ်ဝန်းကျင်အာရှနိုင်ငံတွေထဲမှာဗီယက်နမ်တို့ကမ်ဘောဒီးယားတို့လာအိုတို့ကသူတို့စီမံချက်တွေကျွန်တော်ရေးဆွဲနေပြီလို့သိရပါတယ်နော်အဲ့တော့ကျွန်တော်တို့လည်းပဲဒီဟာကိုဟိုကျန်တဲ့တင့်တော်တဲ့နိုင်ငံနဲ့ပေါ့နော်ကျွန်တော်တို့လည်းဟိုဆင်ပြေမဲ့နိုင်ငံနဲ့ပေါင်းစပ်ပြီးတော့အဲတင့်တော်တဲ့လိုအပ်ချက်တွေနဲ့ကြည့်အောင်ကျွန်တော်စီမံချက်တွေရေးဆွဲပြီးတော့အကောင့်တွေပို့ဖို့တော့လိုနေပါပြီ။ဘာကြောင့်လဲဆိုတော့စောစောကကျွန်တော်တင်ပြခဲ့သလိုပေါ့ဟိုကမ္ဘာကူလသမဂ္ဂတော်ကဒီစားနပ်ရိက္ခာနဲ့ပတ်သက်လို့ဟိုနောက်6လအတွင်းမှာတော်တော်လေးအခက်အခဲရှိလာမယ်လို့ပြောလာတဲ့သဘောရှိပါတယ်။အဲ့တော့ကျွန်တော် food security အနေနဲ့ဒါလေးထားပြီးတော့ကျွန်တော်လုပ်အောင်မှာဖြစ်ပါတယ်။အဲ့တော့ဒီဟာကိုကျွန်တော်တို့ကမူဝါဒကောင်းကောင်းလေးနဲ့ရှစ်ဆက်ပြီးတော့ကျွန်တော်ပေါင်းဆက်ပြီးတော့အဲလုတ်သွားလို့ရှိရင်တော့ကျွန်တော်နိုင်ငံရဲ့လေယာကန်တာဟာတကယ့်ကိုဟိုအခုပြောပြောနေတဲ့အဲ new normal ပေါ့နော်အဲ့ new normal ဆိုတဲ့ဟိုဟာပေါ့ခစ်အစ်စ်ပေါ့နော်ခစ်စနစ်အစ်စ်ရဲ့ကောင်းမွန်တဲ့အနေအထားတစ်ခုကိုရောက်လာမယ်လို့တော့ကျွန်တော်မြင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာအခုဆိုရင်ဒီနေ့စကားဝိုင်းအောင်ဆိုလို့ရှိရင်ကျွန်တော်တို့ဒီကိုဗစ်ကာလနဲ့ကိုဗစ်အလွန်ကာလမှာကျွန်တော်တို့ဒီစံစဘာကဏ္ဍနဲ့စိုက်ပျိုးမှုပြည်ကဏ္ဍကဘယ်လောက်ထိအရေးကြီးသလဲဆိုတာကိုကျွန်တော်တို့ဒီပြည်သူ့ရှေ့တောင်ပါတီဒုတိယဥက္ကဋ္ဌနဲ့ကျွန်တော်တို့မြန်မာနိုင်ငံစံစဘာအသင်းချုပ်တွင်မှုတို့ကနေပြီးတော့မှအဓိကဦးဆောင်ပြီးတော့ဆွေးနွေးသွားတာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဟိုနိုင်ငံရဲ့လူ့ရေးရဲ့ဒါတ
တဝက်ကျော်မကပေါ့เนาะကျွန်တော်တို့ပုံမှန်အားဖြင့်ဆိုလို့ရှိရင်ကျွန်တော်တို့လူကြီးရဲ့23တန်းလောက်ရှိတဲ့လူကြီးမိခိုအားထားနေပြီးတော့တိုင်းပြည် GDP ရဲ့28.6%ခန့်လုံး39.6%ခန့်လုံးလောက်ကိုကျွန်တော်တို့ပံ့ပိုးပေးနေတဲ့ဒီလေယာတစ်တော်သားငါကန္တာကြီးဖွံ့ဖြိုးတိုးတက်မှကျွန်တော်တို့ကဟိုတစ်ဖက်မှာနိုင်ငံရဲ့ရေရှည်သွားနိုင်မယ်ဖွံ့ဖြိုးရေးဆိုတဲ့အားလေးတွေကလည်းဆက်သွားနိုင်မှာဖြစ်ပါတယ်ခင်ဗျ။အဲကြတော့ကျွန်တော်တို့ဒီစိုက်ပျိုးရေးကဏ္ဍအင်မတန်မှကျွန်တော်တို့နိုင်ငံအတွက်လည်းအရေးကြီးတယ်လို့ကျွန်တော်တို့နိုင်ငံရဲ့အခုကြုံတွေ့နေရတဲ့အခြေအနေကိုဘယ်လိုကြော်လာကြမလဲကျွန်တော်တို့နောက်ထပ်လည်းကျွန်တော်ရေရှည်ဖွံ့ဖြိုးရေးအတွက်လည်းဘယ်လိုသွားကြမလဲဆိုတာကိုလာပြီးတော့မှအချိန်ပေးပြီးတော့မှဆွေးနွေးပေးကြတယ်ဟိုဆရာတို့ကိုကျွန်တော်တို့ပြည်သူ့ရှေ့ဆောင်ပါတီကိုစားရောကျွန်တော်တို့ဒီကြည့်နေတဲ့ပရိသတ်တွေရဲ့ကိုစားရောကျွန်တော်အနေနဲ့ကျေးဇူးတင်ကြောင်းပြောကြချင်ပါတယ်ကျွန်တော်တို့နောက်အပတ်တွေမှာလည်းပဲကျွန်တော်တို့ထပ်ပြီးတော့မှဒီချက်ပုံမကောင်းမွန်တဲ့အစီအစဉ်တွေအဲပြီးတော့ဒီချက်ပုံပြီးစိတ်ဝင်စားစရာကောင်းတဲ့အစီအစဉ်တွေကျွန်တော်တို့အပတ်စဉ်ထုံးသွင်းပေးသွားဖို့ကျွန်တော်တို့စီစဉ်ထားတာရှိပါတယ်အဲကြတော့ကျွန်တော်တို့ဆက်ပြီးတော့မှစောင့်မျှော်ကြည့်ရှုပေးပါလို့ကျွန်တော်အနေနဲ့ညွှန်ကြားရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်